yin so app store သွားမယ် app store သွားပြီးဆိုတော့ဒီမှာ z font ဆိုတဲ့ဟာလေးကိုရိုက်လိုက်ပါရိုက်ပြီးရနဲ့ z font 3ကို install လုပ်မယ်ပြီးပြီးဆိုတော့ frozen keyboard ဆိုပြီးတော့ရိုက်ထည့်လိုက်ပါပြီးရင်အဲ့ဒါလေးထပ်ပြီးတော့ install လုပ်မယ်ဒီကောင်းလေးနှစ်ခုလုံး install လုပ်ပြီးပြီးဆိုတော့ဒီ frozen keyboard ကိုဖွင့်မယ်ဖွင့်ပြီးပြီးဆိုတော့ဒီမှာ setting လေးကိုဖွင့်လိုက်ပါ setting ကိုဖွင့်ပြီးရနဲ့ဒီမှာ frozen zoji o ကိုပဲ on လိုက်ပါအပေါ်ကဟာကိုမ on ပါနဲ့ဖုန်းရဲ့ setting ကိုတွားမယ် setting ကိုတွားပြီးရနဲ့အဲ့မှာ additional setting ဆိုတဲ့ဟာလေးတွေ့လိမ့်မယ်ပြီးပြီးဆိုတော့ ਨੇ language and input ကိုနှိပ်လိုက်ပါအဲ့မှာနှိပ်ပြီးရနဲ့ current keyboard ဆိုတာလေးရှိရဲ့အဲ့မှာအကောင်လေးတစ်ချက်နှိပ်လိုက်မယ်ဆက်ဆိုတာကျွန်တော်တို့ပြောခဲ့တဲ့ frozen zoji o ဆိုတဲ့ဟာလေးကိုရွေးပြလိုက်ပါပြီးပြီးဆိုတော့ကျွန်တော် z font ကိုပြန်သွားမယ်စက်ဖောင့်ကကျွန်တော်ဖွင့်ပွင့်ချင်းကြော်ညာလေးတော့ရှိတဲ့ agree ကိုနှိပ်ပါအဲ့မှာကျွန်တော်မြန်မာဖောင့်ကိုလိုက်ရှာမယ်မှာတွေ့ပြီမြန်မာဖောင့် CR ဆိုတာလေးကိုနှိပ်လိုက်ပါအဲ့လိုနှိပ်လိုက်ပြီဆိုတော့ကျွန်တော်တို့မှာကြော်ညာလေးတွေပေါ်လာတတ်တယ်အပေါ်မှာစက္ကန့်လေးပေးထားပါရဲ့ခဏလေးစောင့်ပေးပါပြီးပြီဆိုတော့ skip ကိုနှိပ်လိုက်ပါဒီမှာအမြောက်လေးရှိရဲ့အဲ့ဒါလေးကိုတစ်ခါထည့်နေလိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်မြန်မာဖောင့်နေစပြီးတော့ download ဆွဲလို့ရပါပြီဒီမှာဖောင့်နေတော့အများကြီးပေးထားတယ်အကုန်လုံးတော့အဆင်ပြေခြင်းမှာတော့ပြည်မယ်ဒါပေမဲ့တော်တော်များများတော့ပြည်တယ်ပေါ့နော်ဒီမှာအပြည့်ဆုံးကတော့ဒီမှာပြည်တောင်စု font ရှိတယ်ပြည်တောင်စု font ကိုကျွန်တော် download ဆွဲလိုက်မယ် download ကိုထပ်နှိပ်မယ် apply ကိုထပ်နှိပ်မယ်ပြီးပြီဆိုတော့ကျွန်တော် CapCut ကိုဖွင့်လိုက်ပါ CapCut ကိုဖွင့်ပြရတဲ့ဒီမှာ add text ဆိုတာလေးရှိရဲ့ add text ကိုရွေးလိုက်မယ်ဒီမှာကျွန်တော်စာလေးဘာလေးဘာမှမရိုက်ခင်မှာအောက်ဆုံးမှာဒီမှာ font ဆိုတဲ့ဟာလေးဒီမှာတွေ့မယ်ပြီးလို့ရှိရင်အဲ့အောက်မှာအပေါင်းလက္ခဏာနဲ့တွေ့မယ်အဲ့ဒါလေးကိုနှိပ်ပါ upload file ကိုထပ်နှိပ်မယ်ဒီအပေါ်တောင်းလေးမှာဒီမှာမြင်းချောင်းလေးတွေ့လိမ့်မယ်ဗျအဲမြင်းချောင်းလေးလေးချောင်းဖိလိုက်ဟိုးအောက်ဆုံးမှာဒီမှာ z font 3ဆိုတာလေးဒီမှာတွေ့လိမ့်မယ်အဲ့ဒါကိုထပ်နှိပ်လိုက်ပါဒီမှာမြန်မာဆိုပြီးတွေ့လိမ့်မယ်မြန်မာကိုရွေးလိုက်ဆက်စွာကျွန်တော်တို့ install လုပ်ထားတဲ့ပြည်တောင်စု font နဲ့ဥမိုးလေယိုဒီမှာဖိပြီးတော့ထည့်လိုက်ပါမယ် okay တော်တော်နှိပ်လိုက်ပြီဆိုတော့ automatic ဒီမှာ install လုပ်ပြီးသားဖြစ်သွားလိမ့်မယ်နောက်ထပ်တစ် font နဲ့ဒီတိုင်းပဲသွားမယ်သွားပြီးရတယ်ဒီလိုလေးဖိလိုက်ပါအဲ့ဒါဆိုလို့ရှိရင်ဒီ font နှစ်ခုကဒီထဲကို CapCut ထဲကိုရောက်သွားပြီးပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်စာနမူနာရိုက်ပြမယ်Okay, စာရည်ဒီမှာအပေါ်မှာတွေ့နေရတဲ့အတိုင်းပဲညီသွားရပဲဖြစ်ပါတယ်။ဒီအပေါ်ကဟာကိုပဲကြည့်ပါ။ဒီ box ရဲ့ဟာကိုမကြည့်ပါနဲ့။ဒီအပေါ်ကဟာနဲ့ box ရဲ့ဟာနဲ့ကအတူမှမဟုတ်ပါဘူး။ဒီ box ရဲ့စလုံးပေါင်းလွဲနေလိမ့်မယ်။ပြဿနာမရှိဘူး။ဒီအပေါ်ကကျွန်တော်တို့ရဲ့ဗီဒီယိုထဲမှာစာမှန်ဖို့ပဲလိုပါတယ်။ဒီအပေါ်ပဲကြည့်ပါ။ Okay, နောက်ထပ်တစ်ခုနမူနာထပ်ပြီးတိုက်ပင်လုပ်ပြမယ်။ Okay, ဒါဆိုတော့ဒီမှာစာရည်အပေါ်မှာညီနေပြီးဖြစ်ပါတယ်။ Okay,အားလုံးဆင်ပြေပါစေ။ CapCut အသုံးပြုနေအခြေခံကိုရှင်းပြထားတဲ့ part 1 video ကိုကြည့်ချင်တယ်ဆိုလို့ရှင်တော့ဒီမှာတော့ကြည့်လို့ရပါတယ်။ Okay, နောက် video မှာပြန်တွေ့မယ်နော်။ Bye bye.